လက်ရှိ new meta မှာဒီလိုမျိုးဂျန်ကလာဟီးရိုးတွေကိုကြန့်အောင်ဘယ်လိုမျိုးကင်သွားမလဲဆိုတာကိုတော့ဒီဗီဒီယိုမှာပြပြပေးသွားမှာဖြစ်ပါတယ်။ဆရာကြီးဆိုရင်တော့ကြော်သွားလို့ရပါတယ်။အခုချိန်ဒီ mobile legend game ဆော့နေပြီးတော့မှလုံးဝမသိသေးတဲ့တငယ်ချင်းတွေလည်းရှိရပေါ့နော်။အဲ့ဒါကြောင့်မလို့ကျွန်တော်နေပြီးတော့အဲ့တငယ်ချင်းတွေအတွက်ရွေးပြီးတော့မှဒီဗီဒီယိုလုပ်ပေးခြင်းဖြစ်ပါတယ်။ Let's go. ဒီကတော့ကျွန်တော်နေနဲ့ new meta မှာကျန်ကျင်နေဆိုရင်တော့ new meta ရဲ့ပေါ့နော်ကျွန်တော်နေနဲ့ update အသစ်ချောင်းလေးတွေ map ချောင်းလေးတွေကို use ဆုံးနေတဲ့ကိုယ်နဲ့ကတေးချာတိထားဖို့အတွက်တော့နော်ကျွန်တော်ကအခုလက်ရှိမှာဂျန်ကလာအကြောင်းပြောမှာဆိုတော့ဂျန်ကလာအကြောင်းသွားချမယ်ပေါ့နော် mobile legend မှာ rule 9 rule ရှိရဆိုတာကတော့အားလုံးပဲ TV တာပြင်မယ်လို့ယုံကြည်ပါတယ်အခုလက်ရှိ mobile legend မှာဆိုရင်အမြဲတမ်း map တွေကပြောင်းလဲနေတယ်ပေါ့နော်အဲ့ဒီထဲမှာဆိုရင်ကျွန်တော် broken roll ရှိမယ် danger crash ရှိမယ်မြက်ခင်းရှိမယ်ပြီးတော့ကျွန်တော်တိမ်နေနဲ့ပြင်ရတဲ့ map ရှိမယ်ပြီးတော့ဆိုရင်expanding river ပေါ့နော်ကျွန်တော်အနေနဲ့မြေလမ်းရှိမှာပေါ့နော်အဓိကတော့ဒီ map တွေကပွဲတိုင်းတပွဲချစ်စစ်တိုင်းမှာပြောင်းနေမှာဖြစ်တဲ့ကြောင့်မလို့ brother အနေနဲ့ကဒီ map တွေကြောင့်လည်းသိရဖို့လိုအပ်ပါတယ်ဒီ video က map ကြောင့်ပြပေးတာမဟုတ်တဲ့ကြောင့်မလို့တကယ်လို့ brother အနေနဲ့က map ကြောင့်သိချင်တယ်ဆိုရင်တော့နောက်ထပ် video တစ်ခုမှာကျွန်တော်ထပ်ပြပြပါမယ်အဲ့ဒါကိုလည်း comment မှာရေးပေးကြရပါတယ်နောက်ထပ်ရေးကြည့်တဲ့ဟာတစ်ခုကတော့ map ရဲ့ timing ပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော်2မိနစ်မှာဆိုရင်ကျွန်တော်နေတဲ့ပထမဆုံး target ပေါ်မယ်9မိနစ်မှာဆိုရင်ကျွန်တော်နေတဲ့နောက်ထပ် target တစ်ခုပေါ်မယ်10မိနစ်မှာနောက်ထပ် log ပေါ်မယ်ပေါ့နော်အဓိကတော့ဒီနေ့ဒီနေရာမှာဆိုရင်ပို့ပြီးတော့ကောင်းလာတာကကျွန်တော် target ကိုဘယ်နေရာမှာပေါ်မလဲဆိုတော့ဒီ map မှာအရှင်းလင်းပြပေးထားပါတယ်နောက်ပြီးတော့နောက်ထပ်ရေးကြည့်တာတစ်ခုကကျွန်တော်နေနဲ့အခုရင်တော့လိုမျိုးပေါ့နော်ကျွန်တော်နေတခြား anime ဘက်က jungle လာကိုသွားပြီးတော့မှစားတဲ့ခါမှာဆိုရင် extra damage လုံးဝမရှိပါဘူးဒါကိုလည်းပုံမှာကျွန်တော်ပြထားပေးပါတယ်မတ်မှာလည်းသူတို့ပဲဒီတိုင်းပဲပြထားပေးပြီးသားဖြစ်တယ်ပေါ့နော်ဆိုတော့ကိုကဒီ time လေးတွေကိုတည်တယ်ဆိုရင်လည်းပဲ jungle တယောက်အနေနဲ့ဘယ်လိုမျိုး rotate လုပ်ရမလဲဆိုတော့ကိုပို့ပြီးတော့နားလည်သွားပါလိမ့်မယ် rotation တက်ဆိုရင်တော့အခုကျွန်တော်ပုံမှာပြပေးထားတဲ့ rotation ကိုအားလုံးပဲမေ့လိုက်ကြပါတော့ assassin ဆိုရင် blue bag ကိုရင်စား fighter ဆိုရင် red bag ကိုရင်စားဆိုတဲ့ rotation ရာကြံခဲ့ပါပြီ new meta ရဲ့မတ်မှာ rotation ကိုဘယ်လိုမျိုးကောင်းလုပ်ရမလဲဆိုတော့ကျွန်တော်ထပ်ပြောပြပါမယ်နော်Okay ဒီက rotation ကတော့ဒီ crit သေးလေးတွေပေါ့နော်အရင်ဆုံးအနေနဲ့ brother ကပွဲဆိုင်ယူစားနေဒီ crit သေးလေးတွေကိုအရင်ဆုံးအနေနဲ့ကိုကစားပေးရမှာဖြစ်ပါတယ်အဲဒီ crit သေးလေးတွေစားပြီးတော့ဆိုရင်တော့ကျွန်တော်အနေနဲ့ကိုက assassin hero ဖြစ်တဲ့အတွက်ကြောင့်မလို့အခုကျွန်တော်ကင်ထားတာကကျွန်တော် cushion ပေါ့နော်ကိုက cushion ဆိုတာ me hero ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ blue bag ကိုမှန်လာရအောင်အရင်စားမယ်ပြီးတော့ဆိုရင်တော့ဟိုဘက်ကကျွန်တော်အနေနဲ့ walking crit ကိုလုပ်မယ်ဆိုရင်လည်း walking crit လေးလို့ရတယ်မလုပ်ဘူးဆိုရင်လည်းပဲကိုဘက်ကဖက်လေးတွေကိုပြန်စားလို့ရတယ်ပေါ့နော်ပြီးတော့ဆိုရင်တော့ပုံမှန်တိုင်းမှာကျွန်တော်အနေနဲ့ target battle တွေဆိုင်မယ် target တွေကိုယူသွားမယ်အဲ့လိုမျိုးအနေနဲ့ rotation လုပ်ရမှာဖြစ်ပါတယ်။မှာကိုက grant ကလည်းလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်အနေနဲ့ခိုးလိမ့်နာရဲ့ကူဟီကိုလည်းသွားစားမှာဖြစ်ပြီးတော့မှ ESP လို့တဲ့ဆိုရင်လည်းပဲ ESP ရဲ့ကျွန်တော်အနေနဲ့ပေါ့နော်ကူESP ခွေကိုသွားပြီးတော့မှစားပေးရမှာဖြစ်ပါတယ်။ဒါဆိုရင်တော့ brother အနေနဲ့ကပို့ပြီးတော့မှပေါ့နော် farming ပိုင်းမှာပို့ပြီးတော့ anywhere ကိုဖိဖို့အတွက်တင်ပြသိချာမှာဖြစ်ပါတယ်။ဒီကတော့ကျွန်တော် item အကြောင်းပေါ့နော်။ item တွေကတော့ကျွန်တော် hero တွေ live item တွေ set ပုံတွေအများကြီးရှိပေမဲ့ဒီကတော့ကျွန်တော် jungle လာမှာဆိုရင်အရေးကြီးဆုံး item တစ်ခုဖြစ်တဲ့ပေါ့နော်ကျွန်တော် sky visa အကြောင်းကိုတော့ကျွန်တော်ထပ်ပြပြချင်ပါတယ်။ sky visa ကိုတော့ objective jungle လာတွေဖြစ်တဲ့ hero တွေမှာနည်းနည်းပဲတွေ့ရပြီးတော့မှ assassin jungle လာတွေဖြစ်တဲ့ main hero တွေမှာများများစားတွေ့ရတယ်ပေါ့နော်။တွေ့ရတယ်ဆိုတာတဲ့ကျွန်တော်အနေနဲ့အသုံးများတယ်ဆိုတာကိုကျွန်တော်ပြင်ပြီးတော့ပြပြချင်တာပေါ့နော်။အဓိကအခုကျွန်တော်အနေနဲ့ပေါ့နော် sky visa ရဲ့ effect ကဘယ်လိုမျိုးလုပ်လဲဆိုရင်sky visa ထည့်လိုက်မယ်ဆိုရင်တော့ sky visa မှာကျွန်တော်အနေနဲ့ဒါ 60% ပေါ့နော် edit ထပ်ပေးမယ်ပြီးတော့ 50% movement speed ထပ်ပြီးတော့ပေးမယ်ပေါ့နော်အဓိကဒီမှာ sky visa မှာအဓိကအရေးကြီးဆုံးအကောင်းဆုံး offer ကကျွန်တော်enemy hero ကနေပြီးတော့မှသူ့ရဲ့သွေးမှာပေါ့နော် PP မှာ400%ထပ်ပေါ့နော်ဘိုးဘိုးရော့နေမယ်ဆိုရင်ချက်ချင်းသွေးတော့မှာဖြစ်တယ်ပေါ့နော်အဓိကဒါကတော့အကောင်းဆုံးပေါ့ပြီးတော့ကျွန်တော်နေစတက်နေတယ်လေ enemy hero တစ်ကောင်တက်နိုင်ပြီဆိုတာနဲ့စတက်10ခုရမှာဖြစ်ပါတယ်အခုပေါ့နော်မှာကျွန်တော် ဆော့ပြပေးထားတယ်ပေါ့နော်အဲ့ဒီမှာဒါကတော့ကျွန်တော် custom မှာတောက်ဆန်းပေးထားတာပါအဲ့လိုမျိုးရဲ့အတိုင်းမှာကျွန်တော်နေတစ်ခေါက်တက်ပြီးတော့နဲ့စတက်က10ခုရသွားတာဖြစ်ပါတယ်စတက်ပမာဏအနေနဲ့စတက်80တိစုလို့ရမှာပြီးပြီးတော့မှအဲ့လိုမျိုး80ပြဖို့တော့ကိုလည်း brother အနေနဲ့က undep ဖြစ်အောင်ပေါ့နော်ဆော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ personal အနေနဲ့ကတော့ sky visa ထည့်ထားတဲ့စင်ပွဲတွေမှာကိုမသေးဖြစ်အောင်တတိပေးရတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်တတိပေးနေတယ်လို့ခံစားရတာဖြစ်တဲ့အတွက်ကြောင့်မလို့ထည့်ရတာသဘောကျတယ်ဒါပေမဲ့ sky visa ထည့်ပြီးတော့မှအမြင်နဲ့သိမယ်ဆိုရင်တော့သိချတယ်အတင်းကနေပြီးတော့မှစူဂျီဝိုင်းလောင်းပြီးတော့ဆဲတာခံရမှာပေါ့နော်ဒီဗီဒီယိုမှာဆိုရင်အားလုံးပဲသိတဲ့အတိုင်းပဲ sky visa ရဲ့ effect ကဘယ်လောက်ထိအလုပ်လုပ်လဲဆိုရင်တကွင်းလုံးမှာရှိတဲ့ပေါ့နော် hero တွေကိုလိုက်ပြီးတော့ကောက်လို့ရတယ်ပေါ့နော်ဆိုတော့အားလုံးလည်းပဲကျွန်တော်အခုပြပြပေးတဲ့တစ်လေးနဲ့အတူတူကိုယ့်ရဲ့ပေါ့နော် in game နဲ့မှာသွားပြီးတော့မှစမ်းပြီးတော့မှစော့ကြည့်လို့ရပါတယ်အားလုံးရဲ့မြေလေးတွေကိုလည်းအောက် comment မှာရေးပေးခဲ့လို့ရပါတယ်နော်စော့ကြည့်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေလုပ်ပြပါဖြစ်တဲ့အတွက်ကြောင့်မလို့ subscribe လေးလုပ်ပေးကြဖို့အတွက်ပြောချင်ပါတယ် follow လုပ်ပေးကြပါအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ်နော်